ရှေးအခါကမြို့ငယ်တစ်မြို့မှာလူတစ်ယောက်နေထိုင်ခဲ့တယ်သူ့နာမည်ကတော့မာဂလူလင်ဖြစ်ပါတယ်မာဂလူလင်ဟာတာမန်လူတစ်ယောက်မဟုတ်ဘူးသူဟာတနာကျင်နာတတ်ပြီးအခြားသူတွေကိုကူညီခြင်းစိတ်ပြင်းပြသူတစ်ယောက်ဖြစ်တယ်နေ့စဉ်နေ့တိုင်းသူဟာလမ်းတွေကိုတန်ရှင်းရေးလုပ်ပြီးလူတွေလွယ်ကူစွာသွားလာနိုင်အောင်ကူညီပေးနေတယ်သူ့ရဲ့ကောင်းမှုတွေကြောင့်လူတွေဟာသူ့ကိုချစ်ခင်လေးစားလာကြတယ် Look at him, glowing မာ like ဂ a လူလင်က god. သူတစ်ယောက်တည်းမဟုတ်ဘူးသူ့လိုစိတ်ကောင်းရှိတဲ့တငယ်ချင်းတွေကိုလည်းစူးစီးနိုင်ခဲ့တယ်သူတို့အားလုံးကအတူတကွ There ကော is င်းမှု no လုပ် need ဖို့ for ဆုံးဖြတ်ခဲ့ anger ကြတ or ယ် shame among us. ရွာသူရွာသားတွေအတွက် Let the light of တုံးဝင်တဲ့အ compassion လုပ်တွေ guide our ကိုလုပ်ကြတယ် hearts. တနေ့မှာတော့ We are သူတို့ဟာ one လမ်းအ family. တစ်တစ်ခုဖန်တီးပြီးလူတွေ Look စီ at ပြေ what စွာ we သွား have လာနိုင်အောင်ပြု accomplished လုပ်ပေးခဲ့ကြ together. တယ် Our မာဂလူ unity လင် has ရဲ့စိတ် brought ကောင်းတဲ့လှုပ်ဆောင် beauty မှုတွေ and ကြောင့် peace သူ to ဟာ our လူ home. တိုင်းအတွက်စံ The ပြလူ path တစ်ယော of က်ဖြစ်လာ merit ခဲ့ has တယ် brought me here. Let this light guide the way. သူ့ရဲ့ကောင်းမှုတွေဟာတစ်နေ့ထက်တစ်နေ့ပုံမကြီးမားလာပြီးလူအများအတွက်အကျိုးရှိစေခဲ့တယ်မာဂလူလင်ရဲ့ဇာတ်လမ်းကတော့ကျွန်တော်တို့အားလုံးကိုသင်ခန်းစာတစ်ခုပြောပြနေပါတယ်ကောင်းမှုတစ်ခုကိုစတင်လုပ်ပါအနာဂတ်မှာအကျိုးကြီးမားလာမယ်